အားလုံးပဲမင်္ဂလာပါ Hello Gen Z ကျွန်တော်တို့တွေ့ရတာအရင်ပဲ1တာတာဖြစ်တယ်အခုလိုမျိုးကျွန်တော်တို့ပြန်ပြီးတော့ live stream မှာပါဝင်တဲ့သူတွေအားလုံးကိုလည်းကြိုဆိုတယ်ရောက်ချင်းစီတိုင်းပေါ်မှာဖခင်ရဲ့ကောင်းမြတ်ခြင်းတွေခံစားနေရမယ်လို့ကျွန်တော်အထူးပဲယုံကြည်တယ်ဒီနေ့ Gen Z လူငယ်တွေဒီကာလမှာကျွန်တော်တို့ဖခင်နဲ့အချင်းယူခြင်းစုတောင်းခြင်းစံစာဖတ်ခြင်းတွေနဲ့ပို့ပြီးတော့ဖခင်နဲ့အချင်းယူဖြစ်နေမယ်လို့ကျွန်တော်အထူးပဲယုံကြည်တာဖြစ်တယ်အာမင်โอเคကျွန်တော်အားလုံးကိုအရင်ပဲတည်ရတယ်အပြန်ပြီးတော့ကျွန်တော်တို့အတူတူเนาะမျက်နှာချင်းဆိုင်ပြီးတော့အတူတူကတွေးဆုံပြီးတော့ကိုးကွယ်ဖို့ရန်နေရက်တွေကိုလည်းကျွန်တော်တို့အတူပဲမျှော်လင့်နေကြတာဖြစ်တယ်โอเคဒီနေ့မှာကျွန်တော်နှုတ်ကပတ်တော်အနှင်းငယ်ဒီနေ့နှုတ်ကပတ်တော်အထဲမှာကျွန်တော်တို့ကိုပြောထားတဲ့အရာဒီနေ့ကျွန်တော်တို့ကိုမြင်တဲ့အမြင်တွေမှန်ကန်စွာမြင်နိုင်ဖို့ရန်အတွက်ကျွန်တော်နှုတ်ကပတ်တော်အထဲမှာပြောပြထားတဲ့အရာအချို့ကိုကျွန်တော်ဝေမျှခြင်းတယ်ကျွန်တော်တို့ကိုမှန်ကန်စွာမြင်နိုင်ဖို့ပထမဦးဆုံးဘာလုပ်ဖို့လိုလဲဘာလုပ်ရမလဲဆိုရင်တော့ကျွန်တော်တို့ပထမဦးဆုံးကိုယ့်ရဲ့ဖြစ်ချင်းအမှန်ကိုသိနေဖို့လိုတာဖြစ်တယ်။ဒါမှပဲကျွန်တော်တို့ကိုမှန်ကန်စွာမြင်နိုင်မှာဖြစ်တယ်။အာမင်။ Okay ဖခင်တခင်ကကဘာဦးတဲ့ကလူကိုဖန်ဆင်းတဲ့အခါမှာကျွန်တော်တို့ကိုသူ့ရဲ့ပုံတဏ္ဍော်နဲ့အညီဖန်ဆင်းတယ်လို့ပြောတယ်။ကျွန်တော်တို့ကိုဖះတဏ္ဍနဲ့အညီကျွန်တော်တို့ကိုဖန်ဆင်းထားတဲ့အပြင်ဖះကကျွန်တော်တို့ကိုအခွင့်အာဏာတွေပေးထားတာဖြစ်တယ်။ဒီအရာကိုကျွန်တော်တို့သိမယ်ဆိုရင်ကျွန်တော်တို့ဟာလောကမှာအောင်မြင်တဲ့သူတွေဖြစ်လာနိုင်တယ်။အာမင်။ Okay ကျွန်တော်ဒါလေးကိုမပြောခင်ကျွန်တော်ဥပမာတစ်ခုပြောပြခြင်းနဲ့ကျွန်တော်တို့ရုပ်ရှင်ဇာတ်ကားတွေကြီးတဲ့အခါမှာကျွန်တော်စူပါမန်ဇာတ်ကားကြီးဘူးတယ်နော်။ Okay စူပါမန်မွေးလာတဲ့တာသမီတွေကတာမန်လူပဲဖြစ်သွားတာမဟုတ်ဘူး။သူတို့ကအထက်မှာ super nature power တွေရှိနေတယ်သူတို့အထက်မှာသဘာဝလွန်တဲ့စွမ်းအားတွေရှိနေတယ်သူတို့ပုံတဏ္ဍာကတော့ဟုတ်တယ်ဘယ်လိုရှိလဲကျွန်တော်မသိဘူးဒါပေမဲ့တေချာတာကတော့ superman ကမွေးလာရင် superman ဖြစ်လာတယ်အာမင်ဒီနေ့ကျွန်တော်တို့ကဖခင်ကကျွန်တော်တို့ကိုဖန်ဆင်းထားတဲ့အတွက်ကျွန်တော်တို့ကဖခင်သားဖြစ်နေခြင်းဖြစ်တယ်အာမင်ဒီနေ့ဖခင်ကဘာဦးကျမ်းမှာလူကိုဖန်ဆင်းတဲ့အခါဘယ်လိုပြောတယ်ဆိုတာကျွန်တော်နှုတ်ကပတ်တော်တစ်ခုကိုဖတ်စေခြင်းနဲ့ကဘာဦးကျမ်းအခန်းကြီး1အခန်းငယ်26မှာဒီလိုပြောပါတယ်တပန်ဖယားတခင်ကငါတို့ပုံတဏ္ဍနဲ့တငီတဏ္ဍတီလူကိုဖန်ဆင်းကြစို့သူသည်ပင်လယ်ငါတို့ကို၎င်းမိုးကောင်းကင်ညက်တို့ကို၎င်းတားရှင်တို့ကို၎င်းမြေပြင်လုံးနဲ့တကွမြေပေါ်မှာတွားတက်သောတိရစ္ဆာန်အပေါင်းတို့ကို၎င်းအုပ်ဆိုးစေဟုအမိန်ရှိတော်မူ၏အာမင်ကျွန်တော်တို့ကိုဖယားကသူ့ရဲ့တဏ္ဍနဲ့အညီဖန်ဆင်းထားသလိုဒီနေ့ဖယားကအခွင့်အာဏာနော် dominion ကျွန်တော်တို့ကိုပေးထားတယ်အုပ်ဆိုးခြင်းကိုပေးထားတယ်ဖခင်ရဲ့ image နဲ့အညီဖန်ဆင်းထားခြင်းခံရတဲ့သူတွေဖြစ်တယ်ဒါကြောင့်မလို့ဒီဖြစ်ခြင်းအမှန်ကိုကျွန်တော်တို့သိမယ်ဆိုရင်ကျွန်တော်တို့ဟာကိုမှန်ကန်စွာမြင်နိုင်တယ်ဆိုတော့ကျွန်တော်ပြောခြင်းတယ်သင်သက်ဆွမ်းတဲ့အရာတွေကိုသင်သိမြင်လာမယ်လို့ကျွန်တော်ပြောပြခြင်းတယ်ဒီနေ့စာရမဏတ်ကကျွန်တော်ဒီအရာဘာလို့ပြောသလဲဆိုတော့စာရမဏတ်ကနေ့ရက်တိုင်းမှာကျွန်တော်တို့ရဲ့အမြင်ဒီနေ့ကျွန်တော်တို့ရဲ့အတွေးခေါ်ပြီးတော့ကျွန်တော်တို့ရဲ့ယုံကြည်ခြင်းတွေကိုတိုက်ခိုက်နေတာဖြစ်တယ်။ဒီနေ့ကျွန်တော်တို့ကိုမှန်ကန်စွာမမြင်အောင်ကျွန်တော်တို့ဟာအားနည်းတဲ့သူဖြစ်တယ်။ကျွန်တော်ကမလုံနိုင်ဘူးလို့မြင်အောင်စာရမဏတ်ကမှားယွင်းတဲ့အမြင်တွေကိုကျွန်တော်ထည့်ပေးတယ်။ဘာဖြစ်လို့ထည့်ပေးလို့ရလဲဆိုရင်ကျွန်တော်တို့ကကိုယ့်ရဲ့ဖြစ်ခြင်းအမှန်ကိုမေ့နေလို့ဖြစ်တယ်။အာမင်။ Okay ကဘာဦးမှာကလေးကစာရမဏတ်ကအဲ့ဒီအရာနဲ့တိုက်ခိုက်တယ်လူတွေကိုနော်။ဘယ်လိုတိုက်ခိုက်လဲဆိုတော့အာဒံနဲ့အေဝါကိုအသီးစားတဲ့အခါမှာဖျားနဲ့တူလာမယ်လို့ပြောတယ်။တကယ်တော့ကျွန်တော်တို့ဖယားနဲ့တူဖို့ကျွန်တော်တို့ကစူးစမ်းရမှာမဟုတ်ဘူးကျွန်တော်တို့ကဖယားနဲ့တဒံတိဖန်ဆင်းထားပြီးသားဖြစ်တယ်အာမင်တခုကျွန်တော်နှုတ်ကပတ်တော်ထဲမှာကျွန်တော်တို့ကိုကျွန်တော်တို့မြင်တဲ့အမြင်အမှန်ကန်စွာမြင်တတ်တဲ့လူတယောက်အကြောင်းကိုလည်းကျွန်တော်ပြောပြခြင်းတယ်ဒီအရာလေးကိုမပြောခင်ဒီမှာကျွန်တော်ဂျန်စီလူငယ်တွေကိုကျွန်တော်ပြောပြခြင်းတယ်ကမ္ဘာပေါ်မှာ 7.8 billion ရှိတဲ့လူဦးရေထဲမှာကျွန်တော်တို့ကဘယ်သူတူတယောက်နဲ့မှကျွန်တော်တို့မတူညီနိုင်ပါဘူး။အာမင်။ကမ္ဘာပေါ်မှာအောင်မြင်တဲ့သူအချို့ကိုလည်းကြည့်ကြည့်ပါအောင်။ကျွန်တော်တို့ကမ္ဘာပေါ်မှာအောင်မြင်နေတဲ့လူတွေကဘယ်တော့မှကို negative မမြင်ဘူးဖြစ်တယ်။ဟာငါမလုံနိုင်ဘူး။ဟာငါဘာမှမတက်ဘူးဆိုပြီးမှတင်ငယ်ပြီးအားငယ်နေတဲ့သူတွေမဟုတ်ဘူး။ကမ္ဘာပေါ်မှာအောင်မြင်နေတဲ့သူတွေအားလုံးကကို positive မြင်တယ်။ငါလုံနိုင်တယ်၊ငါတက်နိုင်တယ်ဆိုတဲ့အမြင်ရှိတဲ့သူတွေဖြစ်တယ်။နောက်တစ်ချက်အနေနဲ့ကျွန်တော်ပြောပြခြင်းနဲ့လူငယ်တွေဒီနေ့တခါသေးကြရင်ကျွန်တော်တို့ဟာစာရမဏတ်ထက်ပေးတဲ့အတွေးခေါ်အမားတွေကျွန်တော်တို့အထက်မှာဝင်တက်တယ်ကျွန်တော်တို့ကိုကျွန်တော်တို့ဟာငါကသူများလောက်မချော်ဘူးငါသူများလောက်လည်းတော့မလုံနိုင်ဘူးအသားမဲတယ်ပိန်တယ်ဝရတယ်ဆိုပြီးမှကျွန်တော်တို့
အပေါ်ရန်အမြင်တွေကိုမြင်ပြီးတော့ကျွန်တော်တို့အားငယ်စိတ်တွေတိတ်ငယ်စိတ်တွေအရင်ပဲဝင်တက်တဲ့အရွယ်ဖြစ်တယ်ကျွန်တော်တို့ Gen Z ဆိုတာဟုတ်တယ်နော်ကျွန်တော်ပတ်စံမရှိလို့ပဲဖြစ်ဖြစ်ဒီနေ့သူများတွေလှုပ်တက်တယ်လို့နော်ဘောလုံးကန်တက်တယ်သူများတွေဆိုကတက်တယ်ဒီຢာတွေမရှိလို့တင်အားငယ်စရာမလိုပါဘူးဖခင်ကဒီမှာရှိတဲ့ Gen Z အကြောက်တိုင်းကိုသူ့ရဲ့တဒဏ်နဲ့အညီဖန်ဆင်းထားတယ်လူတိုင်းမှာမတူညီတဲ့ဖခင်ရဲ့ရည်ရွယ်ချက်တွေအများကြီးရှိတယ်ဒီနေ့တင့်ကိုဖန်ဆင်းထားတဲ့ဖခင်ရဲ့ရည်ရွယ်ချက်အမှန်တင့်ရဲ့ဖြစ်ခြင်းအမှန်ကိုသိမြင်လာမယ်ဆိုရင်တင့်ကိုတင်အမှန်ကန်စွာမြင်လာနိုင်တယ်ဆိုတော့ကိုကျွန်တော်ရှင်းဦးစွာကျွန်တော်ပြောပြခြင်းနဲ့ဒီနေ့စာရမဏ္ဍကကျွန်တော်တို့ကိုနေ့ရက်တိုင်းမှာအမာယွန်းတဲ့အမြင်တွေမြင်စေခြင်းနဲ့အဲတင်ငယ်တဲ့အမြင်အားနေတဲ့အမြင်တွေမြင်စေခြင်းနဲ့ဆိုတော့လေကျွန်တော်တတိထားစေခြင်းနဲ့โอเคကျွန်တော်တို့တောလေရာကြအခန်းကြီး73ထဲမှာပြောထားတဲ့အရာဒီအထက်မှာဘာအကြောင်းအရာကိုပြောထားသလဲဆိုရင်တောလေရာအခန်းကြီး73မှာမောရှင်တဲ့အတူတူကဣတရီလာလူမျိုးတွေကိုဘုရားကနော်ဂတိတော်ပေးထားတဲ့ဂတိတော်မြေခါနန်ပြည်ကိုဝင်စားဖို့အတွက်ဒီနေ့မောရှိဦးဆောင်လာတဲ့အဖွဲ့ပေါ့နော်သူတို့တွေလမ်းကြီးမှာဖခင်ကမောရှိကိုပြောတယ်မင်းတို့ပြိမဲ့ဂတိတော်မြေကိုတွားပြီးတော့စူဇန်ဖို့အတွက်နော်စပိုင်လွတ်ခိုင်းတယ်စပိုင်လွတ်တဲ့အချိန်မှာမောရှိက12ယောက်လူ12ယောက်ကိုရွေးချယ်ပြီးတော့စပိုင်လွတ်ခဲ့တယ်တွားပြီးဆေလွတ်လိုက်တဲ့အခါမှာဘာဖြစ်လာလဲဆိုတော့10ယောက်ကသူများတွေရန်သူနော်သူတို့ဝင်စားရမယ့်ပြည်မှာရှိတဲ့ရန်သူတွေရဲ့အင်အားကြီးကြောင်းတွေမြင်ပြီးပြန်လာတယ်။သူတို့ကအင်အားကြီးကြောင်းပဲမြင်ပြီးပြန်လာတာမဟုတ်ဘဲနဲ့သူတို့ကိုသူတို့မြင်တဲ့အမြင်တွေကတင်ငယ်တဲ့အမြင်တွေမြင်လာတယ်။ဒီနေ့ဘုရားကသူတို့ကိုဂတိပေးထားပါတယ်။ဒီပြည်ကိုမင်းတို့နဲ့မင်းတို့မျိုးဆက်တွေကိုပေးမယ်လို့ဘုရားကဂတိပေးထားတယ်။ဒါပေမဲ့သူတို့ရဲ့အမြင်ထဲမှာသူတို့ရဲ့ပြဿနာသူတို့ရဲ့ရန်သူဟာသူတို့နဲ့ပုံပြီးကြီးမားတယ်လို့မြင်လာခဲ့တယ်။ကျွန်တော်ဘလို့မြင်လာတယ်လဲဆိုတာကိုကျွန်တော်အနေနဲ့ဖတ်ပြခြင်းနဲ့တော်လေရာချမ်းအခန်းကြီး73အခန်းငယ်32နဲ့33ကိုကျွန်တော်ဖတ်ခြင်းနဲ့ငါတို့သွား၍စူဇန်တော်ပြည်ဒီမိမိသားတို့ကိုဖျက်ဆီးတတ်၏ငါတို့တွင်မြင်တော်ပြည်သားအပေါင်းတို့ဒီအလွန်အရက်မြင့်ကြ၏ကိုကြီးတော်လူမျိုးအနွယ်အာနကအမျိုးအနွယ်ဖြစ်၍အလွန်ကြီးမားတော်သူတို့ကိုလည်းမြင်ခဲ့ကြပြီသူတို့ရှိမှငါတို့ဒီကိုအထင်အတိုင်းနံကောင်ကဲ့သို့ဖြစ်ကြ၏သူတို့အထင်အတိုင်းလဲထိုတို့ဖြစ်ကြသည်ဟု၍၎င်းမိမိတို့စူဇန်တော်ပြည်ကိုဣတရီလအမျိုးသားတို့ကမကောင်းသောတည်င်းကိုကြားပြောကြ၏တဲ့နှုတ်ကပတ်တော်ကဒီလိုပြောတယ်သူတို့သွားပြီးစူဇန်တဲ့ပြည်မှာမှန်ပါတယ်အဲ့ဒီပြည်မှာရှိတဲ့လူတွေကသူတို့ထက်ပိုပြီးတော့အကောင်ကြီးမားတယ်ဘာကသူတို့ရဲ့အပြင်ပန်းတဒံပဲဖြစ်တယ်အာမင်သူတို့ရဲ့အပြင်ပန်းတဒံကကြီးလိုက်ရင်ဟာထောင်ထောင်ပေါင်းပေါင်းကြီးတွေနော်လူဘလူးကြီးတွေဂျိုင်ယန့်တွေရှိတဲ့တန်ပြီကြိုးသူတို့တိုက်ရမှာသူတို့ကိုသူတို့ရန်သူကိုသူတို့မြင်တဲ့အမြင်နဲ့ပြီးတော့သူတို့ကိုသူတို့နိုင်ရှင်ပြီးပြန်မြင်တယ်သူတို့ကရန်သူတွေရှိမှဘလို့မြင်လဲဆိုတော့ကိုကိုကိုနှံကောင်လို့မြင်တယ်ဒီမှာရှိတဲ့ဂျန်စီတွေကိုကျွန်တော်ပြောပြခြင်းနဲ့တင်းရဲ့ပုံစံကတေးသေးလေးခြာသိပ်ဖြစ်ဖြစ်မယ်နော်ခွန်အားမရှိဘူးလို့ထင်ရကောင်းထင်ရနိုင်တယ်ဒါပေမဲ့တင်းရဲ့ဖြစ်ချင်းအမှန်ကိုသင်သိမယ်ဆိုရင်ဘလောက်ကြီးမားတဲ့ရန်သူကိုမှဆိုဒါဟာရင်ဆိုင်နိုင်မှာဖြစ်တယ်ဒါပေမဲ့တင်းကိုသင်တင်ငယ်တဲ့အမြင်တော့မမြင်လိုက်ဖို့ကျွန်တော်ခွန်အားပေးခြင်းနဲ့အာမင်ကျွန်တော်တို့ဟာတင်ငယ်ဖို့အမြင်တွေရှိမယ်ဆိုရင်ကျွန်တော်တို့ကိုယ့်ကိုယ်ကိုတင်ငယ်တဲ့အမြင်တွေပဲမြင်နေတယ်။ငါမလုံးနိုင်ဘူး၊ငါမတတ်နိုင်ဘူး၊ငါဟာအနံကောင်ဖြစ်တယ်လို့သင်မြင်မယ်ဆိုရင်ဘာဖြစ်လဲဆိုတော့သူတို့ထင်သည့်အတိုင်းထိုးထိုးဖြစ်ကြတယ်။ကိုယ်ထင်အတိုင်းအနံကောင်ကဲ့သို့ဖြစ်ကြရည်တယ်။သူတို့ကိုဘုရားကနံကောင်လို့မပြောထားဘူးတကယ်တော့သူတို့ဟာခွန်အားကြီးတဲ့မျိုးနွယ်တွေဖြစ်တယ်။သူတို့ဟာဘုရားသခင်ရဲ့တဏ္ဍနဲ့အညီဖန်ဆင်းထားခြင်းခံရတဲ့သူတွေဖြစ်တယ်။ဘုရားရွေးချယ်တဲ့လူမျိုးတွေဖြစ်တယ်။ဒီနေ့ဂျန်စီတွေကိုကျွန်တော်ပြောပြခြင်းနဲ့သင်တို့ဟာဘုရားရွေးချယ်ခြင်းခံထားရတဲ့မျိုးဆက်ဖြစ်တယ်။နောက်ဆုံးလောကလာရဲ့노ထခြင်းမှာနော်ပါဝင်ဖို့ရန်အတွက်နမိတ်လက္ခဏာလုပ်ဖို့ရန်ရွေးချယ်ထားတဲ့မျိုးဆက်ဖြစ်တယ်။တိုက်ပွဲဝင်ရမယ့်မျိုးဆက်တွေဖြစ်တယ်။ဒါကြောင့်မလို့သင်တို့ကိုသင်တို့ဒီနေ့ကျွန်တော်တို့မဖြစ်နိုင်ဘူးမလုံနိုင်ဘူးကျွန်တော်ဟာအားနေတယ်လို့မမြင်ဖို့ကျွန်တော်ပြောပြခြင်းနဲ့ဘုရားသခင်ကဒီလိုကိုကိုကို negative မြင်တဲ့မျိုးဆက်ကိုသူရဲ့ဂတိတော်မြေမပေးဘူးဖြစ်တယ်။သူတို့လက်ထဲကိုဘုရားကဂတိတော်မြေကိုထည့်ပေးလို့မရဘူး။ဒါပေမဲ့အဲ့ထဲမှာယောရှုနဲ့ကာလက် positive မြင်တဲ့သူတို့လုံနိုင်မယ်ဆိုတာသူတို့ကောင်းအောင်သိတယ်။သူတို့တိုက်နိုင်မယ်ဆိုတာကောင်းအောင်သိတယ်။အာမင်။သူတို့ကတော့ဘယ်လိုမြင်လဲဆိုရင်တော်လေရာကြခန်းကြီး14အငယ်6မှာဒီလိုရေးပါတယ်။ခါနန်ပြည်ကိုစူးစမ်းတော့လူစုထဲကနှုံဤတာယောရှုယေဖနုံဤတာ
ကာလက်တို့သည်မိမိတို့အဝတ်ကိုစုပ်၍ဣသရေလအမျိုးသားအပေါင်းတို့အားခေါ်လျက်ငါတို့ရှောက်သွား၍စူးစမ်းတော့ပြီသည်အလွန်တရာကောင်းတော့ပြီဖြစ်ပါ၏ထာဝရဘုရားသည်ငါတို့ကိုနှစ်သက်လျင်နို့နှစ်ပြားရေစီတော်ထိုးပြီကိုငါတို့ကိုဆောင်းသွင်း၍အပိုင်ပေးတော်မူလိမ့်မည်လို့ပြောတယ်အာမင်ကိုယ့်ရဲ့အဆုံးမှာဘလို့ရေးလဲအငယ်ကိုယ့်ရဲ့အဆုံးမှာထာဝရဘုရားသည်ငါတို့ဘက်၌ရှိတော်မူ၏တို့ဖြစ်၍သူတို့ကိုမကြောက်ကြနှင့်ဟုပြောဆိုကြလေတော့တဲ့အာမင်ဒီနေ့ကျွန်တော်တို့ကယောရှုနဲ့ကာလဲလိုမြင်ရမယ်သူတွေဖြစ်တယ်ကျွန်တော်တို့ကိုကျွန်တော်တို့အမှန်သိရမယ်ကျွန်တော်တို့ဘက်မှာဘယ်သူရှိတယ်လဲဆိုတာကောင်းကောင်းသိဖို့လိုတယ်ကျွန်တော်တို့ဘက်မှာအကြီးမြတ်ဆုံးသောဘုရားခင်ရှိနေတယ်။ဒီနေ့ထိုဘုရားအားဖြင့်ထိုခရစ်တော်အားဖြင့်တရားခတ်သိမ်းသောအမှုကိုတတ်ဆွမ်းတဲ့သူဖြစ်တယ်။ဆိုတော့ကျွန်တော်ခွန်အားပေးခြင်းနဲ့အာမင်ကျွန်တော်ဒီမှာဆက်ပြီးမှဖတ်ကြည့်မယ်ဆိုရင်ခဏကဘုရားကိုအပြစ်တင်တယ်သူတို့တွေ negative မြင်တဲ့မျိုးဆက်တွေကိုဘုရားကတောထဲမှာအားလုံးကိုဖျက်ဆီးလိုက်တယ်ဆိုတော့ကျွန်တော်တို့မြင်တွေ့ရတယ်။အာမင်ကျွန်တော်နောက်တစ်ခုကျွန်တော်အရန်ပဲညစ်တဲ့ဖျားရဲ့လူဖျားရဲ့အတုံးပြတဲ့ပုံကိုဖြစ်တဲ့ကျွန်တော်ဒါဝိအကြောင်းကိုပြောပြီးမှဒီကလူငယ်တွေကိုခွန်အားပေးခြင်းနဲ့ဓမ္မရာဇဝင်ပထမဆောင်မှာဒီအရာလေးကိုကျွန်တော်မပြောပြခင်ဓမ္မရာဇဝင်ပထမဆောင်အခန်းကြီး16ထဲမှာပါတဲ့အရာဒါဝိရဲ့အကြောင်းလေးပေါ့နော်ကျွန်တော်ဒီအရာကိုမပြောခင်မှာဘာကိုပြောခြင်းလဲဆိုရင်ဒီနေ့ဖျားတခင်ကကျွန်တော်တို့ရဲ့အပြင်ပန်းတဒံတွေနဲ့အလုတ်လုတ်တာမဟုတ်ဘူးဒီနေ့ကျွန်တော်တို့ရဲ့အသွင်းနှလုံးသားထဲမှာရှိတဲ့ယုံကြည်ခြင်းကိုကြည့်တဲ့ဖျားဖြစ်တယ်ဖျားကလူမြင်တဲ့အတိုင်းအပြင်မှာဘလောက်ပဲကြည်လို့ကောင်းနေပါစေเนาะဘလောက်ပဲခွန်အားရှိနေပါစေအဲ့ဒီခွန်အားတွေနဲ့ဘုရားကအလွတ်လွတ်တော်သူမဟုတ်ဘူးဒီနေ့ကျွန်တော်တို့ရဲ့အသွင်းနှလုံးသားအထက်မှာရှိတဲ့ယုံကြည်ခြင်းနဲ့ဘုရားကအလွတ်လွတ်တော်ဘုရားဖြစ်တယ်အာမင်ဒါကြောင့်လူငယ်တွေကျွန်တော်ဂျန်စီးတွေကျွန်တော်တို့ရဲ့အသွင်းနှလုံးသားဟာဒီနေ့ဘုရားရှိစေခြင်းနဲ့နှလုံးသားဖြစ်ဖို့ကျွန်တော်ခွန်အားပေးခြင်းတယ်ဓမ္မရာဇဝင်ပထမဆုံးအခန်းကြီး16အခန်းငယ်9မှာဘုရားခင်ကဒီလိုပြောပါတယ်နော်အကုန်လုံးတော့ကျွန်တော်မဖတ်တော့ဘူးဒုတိယပိုင်းလေးကိုဖတ်မယ်ထာဝရဘုရားသည်လူမြင်တကဲ့သို့မြင်တော်မူသည်မဟုတ်လူဒီအစင်းတန်ကိုကြည့်ရှုတတ်၏ထာဝရဘုရားမူကားနှလုံးကိုကြည့်ရှုတတ်သည်ဟုရှမွေလအာမိန်တော်မူ၏ဒီနေ့ဘုရားခင်ကအစင်းတန်ကိုမကြည့်ပါဘူးကျွန်တော်တို့ရဲ့နှလုံးသားကိုကြည့်ရဖရားဖြစ်တယ်ကျွန်တော်တို့လောကမှာရှိတဲ့လူတွေကတော့အမြဲတမ်းဘာကို focus လုပ်လဲဆိုတော့ကျွန်တော်တို့ရဲ့အပြင်ပန်းတတန်ကိုပဲပို့ပြီးတော့ focus လုပ်တယ်ဘုရားခင်ကတကယ်တော့နှလုံးသားကိုကြည့်ရဖရားဖြစ်တယ်ဒီနေ့မှာဒီနေ့တမရောက်ရင်ပထမအဆောင်မှာပြောထားတဲ့အတိုင်းပဲတနေ့မှာတဲ့အီတရီလာတိုင်းပြည်ကိုဘဒူရီလာတိုက်လဲဆိုတော့ဖိလစ်တိလူတွေနဲ့အီတရီလာလူတွေနဲ့စစ်တိုက်ကြတဲ့အခါမှာနော်လူဘလူဖြစ်တဲ့ဂေါလျက်ကြီးကလာပြီးတော့စိန်ခေါ်တယ်လာပြီးတော့စိန်ခေါ်တယ်သူတို့ရဲ့အောင်မြင်ခြင်း victory တဲကိုတွားဖို့အတွက်သူတို့အရှိမဘဒူတားစီနေလဲဆိုတော့ giant တကောင်တားစီနေလေဒီနေ့အီတရီလာလူမျိုးတွေအားလုံးတယောက်မှထွက်ပြီးမှမတိုက်ရဘူးဘူးမှမတိုက်ရဘူးနော်ဣတရီလာလူမျိုးတတိုင်းပြည်လုံးဂေါလျက်ကြီးဂျိုင်ယန့်ကြီးကိုတိုက်မဲ့လူမျိုးရှိဘူးကျွန်တော်ပြောပြချင်တယ်ဘာဖြစ်လို့သူတို့မတိုက်ရတာလဲသူတို့ကဒီနေ့ဣတရီလာလူမျိုးတွေကသူတို့ဖြစ်ချင်းအမှန်ကိုသူတို့မေ့သွားတယ်ကျွန်တော်တို့ချိမယ်ဆိုရင်သူတို့အရှိမသူတို့ရဲ့ခေါင်းဆောင်တွေနော်ဣတရီလာလူမျိုးတွေဟာဂျိုင်ယန့်တွေကိုအချိန်ချင်းတတ်ခဲ့တဲ့မျိုးဆက်ဖြစ်တယ်သူတို့က giant killer လို့ပြောလို့ရတယ်သူတို့တတ်နိုင် giant နဲ့အများကြီးကိုလည်းသူတို့တတ်ခဲ့တယ်သူတို့ဘိုးဘွားတွေကဒါပေမဲ့ဒီနေ့သူတို့မိသွားတယ်သူတို့ကိုသူတို့ giant တတ်တဲ့မျိုးနွယ်မှသူတို့မိသွားတယ်မသိတော့ဘူးဒါကြောင့်မိမိရဲ့ဖြစ်ချင်းကျွန်တော်တို့ရဲ့ဖြစ်ချင်းအမှန်ကိုကျွန်တော်တို့မသိတော့တဲ့အခါမှာကျွန်တော်ကကိုယ့်ကိုယ်ကိုမှန်ကန်စွာမမြင်နိုင်တော့ဘူးဒါပေမဲ့အဲ့ဒီဣတရီလာလူမျိုးထဲမှာဒါဝိဆိုတဲ့သူကတော့မှန်ကန်စွာမြင်နိုင်တယ်အာမင်ကျွန်တော်ပြောပြခြင်းတယ်ဒါဝိကသူ့ကိုယ်သူဘယ်လောက်ထိမြင်တယ်လဲဆိုတာကိုနော်ဆာလံကျမ်းဆာလံမှာပြန်ပြီးတော့ရေးထားတယ်139ချိန်မြောက်တော့ဆာလံအငယ်14မှာရေးထားတဲ့အရာအယံခွန်အားရတယ်ဒါဝိကနော်တကယ်တော့ဒါဝိရဲ့ပုံစံကတော့အဲ့ဒီပုံစံဖြစ်ချင်မှာဖြစ်မှာပေါ့နော်အပြင်မှာတော့ဒါပေမဲ့ဒီလိုပြောပါတယ်ဒါဝိက139ချိန်မြောက်တော့ဆာလံအငယ်14မှာအကျွန်ုပ်ဒီကြောင်းမဲ့ဖွယ်တော်လက္ခဏာထူဆန်းတော်လက္ခဏာတို့နေပြည့်စုံဒီဖြစ်၍ကိုတော်ကိုချီးမွမ်းပါမိတဲ့အာမင်ဒီနေ့ကျွန်တော်တို့ကဘလို့လက္ခဏာရှိတာလဲကျွန်တော်ရဲ့ပုံစံကနော်ဒီနေ့ကျွန်တော်တို့ဟာကြောက်မွဲ့ဖွယ်တော်လက္ခဏာဒီနေ့ထူးဆန်းတဲ့လက္ခဏာတွေနဲ့ပြည့်စုံစွာဘုရားကဖန်ဆင်းထားတယ်အာမင်ဟာလေလုယာโอเคနှုတ်ကပတ်တော်ထဲမှာတော့ဒါဝိဒ်ကိုကြောက်မွဲ့ဖွယ်ကောင်းတယ်လို့မဖော်ပြသောဘလို့မြင်တယ်လဲဆိုတော့ရှောလုမင်းဟာဒါဝိဒ်ကိုခြာတိတ်လို့ပဲမြင်တယ်နော်သူ့အကိုတွေကလည်းသူ့ကိုတိုးကြောင်းသားလို့ပဲမြင်တယ်ဓမ္မရာဇဝင်ပထမဆုံးအခန်းကြီး7အငယ်
30နှစ်မှာတတိုင်းပြည်လုံးကဂေါလျက်ကိုတိုက်ဖို့ရန်အတွက်ကြောက်ရွံ့နေတဲ့အချိန်မှာဒါဝိဒ်တိုက်ဖို့ရန်အတွက်ဆုံးဖြတ်ချက်ကြတယ်။တိုက်ဖို့ရန်အတွက်လာတဲ့အခါမှာလည်းသူ့ကိုယ်တွေကသူ့ကိုပြန်ခိုင်းတယ်။တိုးသွားကြောင်းခိုင်းတယ်။နော်မင်းခြာသိပ်ပဲတော့ပြန်ပါ။နော်ဒီမှာဒါစစ်မှုနော်လူကြီးတွေစစ်တိုက်နေတဲ့နေရာမှာဘာလာရှုပ်တာလဲပေါ့။ကျွန်တော်ပြောချင်တယ်ဒီမှာဂျန်စီးတွေလည်းကျွန်တော်တို့ဟာအပြင်းပန်းတတန်ကိုကြည့်ရင်လူငယ်တာတာလေးရှိပါတယ်။ဒါပေမဲ့ကျွန်တော်ပြောပြချင်တယ်တင်ဟာဥဆောင်နိုင်တဲ့စွမ်းအင်ရှိတော်သူဖြစ်တယ်။ခေါင်းဆောင်နိုင်တဲ့စွမ်းအားရှိတဲ့သူဖြစ်တယ်။ဖျားတခင်ကဒီຢာအတွက်ကျွန်တော်တို့ကိုခေါ်ထားတယ်။ဆိုတော့ကျွန်တော်တတိပေးချင်တယ်။ရှောလူဒါဝိဒ်ကိုမြင်တဲ့အမြင်လေးကိုကျွန်တော်ပြောပြချင်တယ်။အတူတူနှုတ်ကပတ်တော်တစ်ခုကိုအတူတူဖတ်ရအောင်။ဓမ္မရာဆိုရင်ပထမဆောင်အခန်းကြီး7ခွန်အငယ်30နှစ်နဲ့33ကိုကျွန်တော်ဖတ်ချင်တယ်။တွေ့ပြီလား။ကျွန်တော်တို့တွေအတူတူကဖတ်ကြည့်အောင်နော်။ဒါဝိဒ်ကလည်းထိုလူကြောင့်အဘယ်သူမျှစိတ်မပြတ်ပါစေနှင့်ကိုတော်ကျွန်သွား၍ထိုဖိလိသီလူကိုတိုက်ပါမည်ဟုရှောလူအားလျှောက်လင်ရှောလူကတင်သည်ထိုဖိလိသီလူကိုသွား၍မတိုက်နိုင်တင်သည်နုပြိုတော်သူဖြစ်၏ထိုသူသည်ပြိုတော်အရွယ်မှစ၍စစ်သူရဲဖြစ်ခဲ့ပြီဟုဒါဝိဒ်အားဆိုတော်တဲ့ဒီမှာရှောလူဘီရင်နော်ကိုယ့်ရဲ့တိုင်းပြည်ကဘီရင်ကဒါဝိဒ်ကိုပြောတယ်ငင်းစစ်မတိုက်နိုင်ဘူးဒါဝိဒ်ကတော့သူပြောတယ်ငါတိုက်နိုင်တယ်ငါတိုက်ခွင့်ပေးပါအဲ့ဒီလူကြောင့်လို့ဘယ်သူမှစိတ်မပြတ်နဲ့တဲ့အဲ့ဒီဖစ်တီလူကျွန်တော်တိုက်မယ်လို့ပြောတယ်နော်ကလေးတယောက်ကလာပြီးမှနော်စစ်တိုက်မယ်လို့ပြောတာနည်းနည်းတော့ရည်စရာကောင်းတယ်နော်ဟာတာဖြစ်ရင်ဖြစ်မယ်ရှောလူကပြောတယ်မင်းမတိုက်နိုင်ဘူးဖစ်တီလူကိုတွားပြီးတော့မင်းမတိုက်နိုင်ဘူးမင်းကနုပြိုတဲ့သူဖြစ်တယ်တဲ့မင်းကနုပြိုတော့သူဖြစ်တယ်မင်းကချာသိဟိုဂေါလိယကြီးကတော့ဗာလဲဆိုတော့ပြိုတော့အရွယ်ကနေစစ်သူရဲဖြစ်ခဲ့ပြီတဲ့ကျွန်တော်ပြောပြချင်တယ်ဂေါလီရဲ့ပုံစံကအကြီးကြီးပဲเนาะ6တောင်နဲ့တထွားမြင့်တယ်တဲ့ကျွန်တော်ပေနဲ့ဆိုရင်ဒီခေတ်မှာ6ပေကျော်တယ်6ပေ6လက်မလောက်ရှိတယ်เนาะအကြီးကြီးဒါပေမဲ့ဒါဝိဒ်ကတော့ခြားသိမ့်လေးကလေးလေးဖြစ်တယ်ဒီနေ့ဒါဝိဒ်ရဲ့ရဲစွမ်းသက်တည်နေเนาะယုံကြည်ခြင်းနေသူ့ကိုသူမြင်တဲ့အမြင်နေသူ့ရဲ့ခွန်အားတွေကသူ့ရဲ့ဗလာကနေမလာဘူးဆိုတော့ကျွန်တော်ပြောပြချင်တယ်ဒီနေ့သူရဲ့ body structure တောက်တဲ့နေရာကနေမလာဘူးဖြစ်တယ်။ဟုတ်တယ်နော်ကျွန်တော်ရေဆန်းသတ္တိတွေရေဆွမ်းသတ္တိတွေကျွန်တော်ဘယ်ထက်ကလာလဲ။ကျွန်တော်ဘလကမလာပါဘူး။ဒီနေ့ကျွန်တော်တို့ရဲ့နှလုံးသားထက်ကလာတာဖြစ်တယ်။ဂျန်စီးတွေကျွန်တော်တို့ရဲ့အပြင်ပန်းတဏ္ဍာကအားနေတဲ့ပုံစံပေါက်ရင်ပေါက်လိမ့်မယ်။ဒါပေမဲ့ကျွန်တော်တို့အတွင်းကဘတော်မှအားမနေဘူး။အရေးကြီးတယ်။အေးမဲဣတေလာလူမျိုးတွေအားလုံးအတွင်းထဲမှာအားနေတယ်။ကြောက်ရွံ့စိတ်တွေရှိတယ်။ဒါဝိကတော့သူ့ရဲ့ဖြစ်ချင်းအမှန်ကိုသိတဲ့အတွက်သူဟာဂေါလိယက်ကိုယင်ဆိုင်ဖို့ရန်အတွက်ရဲရဲဝုံဝုံစင်ခေါ်ရဲတယ်ဆိုတော့ကျွန်တော်ပြောချင်တယ်ဒါဝိဒ်ကသူ့ကိုသူဘယ်လိုမြင်တယ်ဆိုရင်အခိုင်ငယ်36မှာကိုရောကျွန်ဒီတဲ့ချင်းတဲ့နဲ့ဝုံနှကောင်လုံးကိုတတ်ပါဤတဲ့ဒါဝိဒ်ကချင်းတဲ့နဲ့ဝုံတွေကိုတတ်တဲ့သူသူ့ကိုသူအဲ့ဒီလိုမြင်တယ်သူ့ကိုသူချင်းတဲ့နဲ့ဝုံတွေကိုတတ်တဲ့သူဖြစ်တယ်အရေးဖြားလီချင်းကိုမခံတော့ထိုဖိလိသီလူတွေအသက်ရှင်တော်မူသောဘုရားသခင်ဤဘိုခြေတို့ကိုကျိမ့်ပတော့ကြောင်းထိုအကောင်တကောင်ကဲ့သို့ဖြစ်ပါလိမ့်မည်လို့ပြောတယ်နောက်တစ်ခုချင်းသိလက်ဝန်လက်မှကျွန်တော်ကိုကဲနှုတ်တော်မူတော်ထောက်ရပြသည်ထိုဖိလိသီလူလက်မှကဲနှုတ်တော်မူလိမ့်မည်ဟုရှောလူအားလျှောက်လေတော့ရှောလူကတွားတော်ထောက်ရဖျားသည်တင်နှင့်အတူရှိတော်မူပါစေတော်ဟုဒါဝိဒ်အားဆိုတယ်ဒီနေ့ဒါဝိဒ်ကတော့သူ့ကိုယ်သူ giant killer လို့မြင်တယ်မြင်နိုင်တယ်ဘာဖြစ်လို့ဆိုတော့သူ့ရဲ့မျိုးဆက်ဟာgiant တွေကိုတတ်ခဲ့တဲ့သူတွေဖြစ်တယ်။ Itila မျိုးတွေဟာ giant တွေကိုအောင်မြင်ခဲ့တဲ့သူတွေဖြစ်တယ်။ဒီရောက်သူတတိရတယ်။သူ့ကိုသူချင်းတဲ့နဲ့ဝန်တွေကိုတတ်တဲ့သူလို့မြင်တဲ့အပြင်ရန်သူကိုသူဘလို့မြင်လဲဆိုတော့အဲ့ဒီအကောင့်ထဲကတကောင်ကောင်ပဲဖြစ်ပါလိမ့်မယ်။ဒါကြောင့်ကျွန်တော်တတ်နိုင်တယ်။ဒီနေ့သူ့ရဲ့ဖြစ်ချင်းအမှန်ကိုသိခြင်းကဘာကိုဖြစ်စေလဲဆိုတော့သူ့အထက်မှာ confident ဖြစ်စေတယ်။ confident ရစေတယ်။ဒီသူ့ရဲ့ confident ကလည်းဘယ်ကနေလာလဲသူ့ကိုယ်သူစိတ်ချမှုအပြည့်ကဘယ်ကလာလဲဆိုတော့သူရဲ့သက်ဆွမ်းခြင်းပုံမှာမဟုတ်ဘဲနဲ့ဖယားတခင်ရဲ့အပေါ်မှာဆိုတာကိုကျွန်တော်ကောင်းကောင်းမြင်တွေ့ရတယ်။ဒီနေ့သူ့ရဲ့ယန်သူကတော့သူ့ကိုအထင်သေးတယ်။ဂေါလိယက်ကလည်းနော်ဒါဝိဒ်ကိုမြင်တဲ့အခါမှာမထီမဲ့မင်ပြုတ်တယ်။ဘာဖြစ်လို့ဆိုတော့သူကစပင်နီနီနဲ့ခြာသိပ်ကလေးဖြစ်နေလို့ဒီနေ့ကျွန်တော်တို့ကိုကျွန်တော်တို့ရဲ့ပြဿနာတွေကျွန်တော်တို့ရဲ့ယန်သူတွေကျွန်တော်တို့ရဲ့ပတ်ဝန်းကျင်တွေဘယ်လိုမြင်နေတယ်လဲဆိုတာအရေးမကြီးပါဘူး။ကျွန်တော်တို့ကိုကျွန်တော်တို့ဘယ်လိုမြင်တယ်လဲဆိုတာပို့ပြီးအရေးကြီးတာဖြစ်တယ်။တင်းရဲ့အနာကတင်းရဲ့အောင်မြင်မှုပန်းတိုင်ကဒီနေ့ပတ်ဝန်းကျင်ကပြောတဲ့အရာတွေနဲ့နော်ဒီနေ့ကျွန်တော်ပတ်ဝန်းကျင်မှာကျွန်တော်တို့ကိုမြင်တဲ့အမြင်တွေနဲ့ကျွန်တော်မသွားဖို့လို့ဟိမဲကျွန်တော်ပြောပြချင်တယ်ဒီနေ့ဒါကြောင့်မလို့
ဒါဝိကကိုကိုကို confident အပြည့်နဲ့ယင်ဆိုင်တဲ့ဂေါလိယက်ကြီးကိုယင်ဆိုင်တဲ့အခါမှာသူအောင်မြင်ခြင်းရခဲ့တယ်ဆိုတာကိုကျွန်တော်တို့အားလုံးမြင်တွေ့ရတာဖြစ်တယ်။အဲဒီကျွန်တော်ဂျန်စီးတွေဒီနေ့ဒါဝိကဲတို့ကျွန်တော်တို့ကိုကျွန်တော်တို့ကိုမှန်ကန်စွာမြင်ပါပဝင့်ခြင်းကကျွန်တော်တို့ကိုမြင်တဲ့အမြင်တိုင်းပဲမမြင်ပါနဲ့ကျွန်တော်တို့ဒါဆိုရင်တော့ဒါဝိနေရာမှာနော်မင်းခြာသိပ်ပါပြန်လို့ပြောရင်မတိုက်နဲ့လို့ပြောရင်ကျွန်တော်တို့ပြန်သွားနိုင်တာဖြစ်တယ်။ဒါမဲ့ကျွန်တော်တို့ဖျားမြင်စေခြင်းနဲ့အမြင်တိုင်းပဲကျွန်တော်တို့ကိုကျွန်တော်တို့မြင်ရအောင်။အာမင်။ကျွန်တော်တို့အားနေတဲ့ပုံစံရှိရင်ရှိပါလိမ့်မယ်။ဒါပေမဲ့အဲ့ဒီຢာတွေကိုမိထားလိုက်ပါ။ဖျားတင့်ကိုဘယ်လိုမြင်တယ်လဲဆိုတာပို့ပြီးအရေးကြီးတယ်။ဒီနေ့ဖျားကျွန်တော်တို့ကိုတကယ်မြင်စေခြင်းနဲ့အတိုင်းပဲကျွန်တော်တို့ကိုကျွန်တော်တို့အမှန်မြင်လာမယ်ဆိုရင်ကျွန်တော်တို့ဟာအနာဂတ်မှာအောင်မြင်တဲ့ခေါင်းဆောင်တွေဖြစ်လာမယ်။ကျွန်တော်တို့အနာဂတ်မှာအောင်မြင်ဖို့ရန်အတွက်ဒီနေ့စာရမဏတ်ကျွန်တော်တို့ကိုတိုက်ခိုက်တဲ့အမြင်ပတ်ဝန်းကျင်ကကျွန်တော်တို့ကိုမြင်တဲ့အမြင်တွေပြောလာတဲ့အခါမှာကျွန်တော်တို့အတွင်းထဲကိုအဝင်မခံဖို့ကျွန်တော်တို့တည်ထားဖို့လိုတယ်။သူတို့မြင်စီတဲ့အတိုင်းကျွန်တော်တို့မြင်မယ်ဆိုရင်ခဏကနော်ကျွန်တော်တို့တောလေရာကြားထဲမှာတွေ့တဲ့တချို့တွေလိုပဲကျွန်တော်တို့ကိုကျွန်တော်အားငယ်တဲ့စိတ်တွေမြင်လာမယ်။နံကောင်ဖြစ်တယ်လို့ကျွန်တော်တို့မြင်လာကြမယ်။ဘုရားခင်လိုချင်တဲ့မျိုးဆက်ကဒါဝိကဲ့သို့ကိုယ့်ကိုယ်ကိုခွန်အားကြီးတဲ့သူလိုမြင်တဲ့မျိုးဆက်တွေဖြစ်တယ်။ကျွန်တော်ပြောစီခြင်းနဲ့ကျွန်တော်ဝန်ခံစီခြင်းနဲ့ကျွန်တော်တို့ဟာနော်ထူးဆန်းပွေတော်လက္ခဏာအပွေတော်လက္ခဏာနော်ကြောက်မဲ့ဖွယ်တော်လက္ခဏာနဲ့ပြည့်စုံတော်သူတွေဖြစ်တယ်ဆိုတော့ကျွန်တော်အားလုံးကိုကျွန်တော်ဝန်ခံစေခြင်းနဲ့နော်ဤရက်တိုင်းမှာလည်းကျွန်တော်ဒီရောက်ကိုကျွန်တော်ဝန်ခံဖို့လိုတယ်ကျွန်တော်တို့ရဲ့ပြဿနာတွေကြောင့်ကျွန်တော်တို့ကကြရှုံသွားမှာမဟုတ်ဘူးကျွန်တော်တို့ရဲ့ပြဿနာတွေကိုကျွန်တော်ကအောင်မြင်မဲ့မျိုးဆက်တွေဖြစ်တယ်ဆိုတော့ကျွန်တော်တတိယစေခြင်းနဲ့ဒီနေ့ဒါဝိကဘာဖြစ်လို့ဒီလိုအမြင်မြင်နိုင်တာလဲဆိုတော့ဒါဝိဟာဤရက်တိုင်းမှာနော်တိုးပဲကြောင်းနေပေမဲ့သူ့အထဲမှာဖျားဝင်ဤရက်တိုင်းမှာကြည်မြင်တဲ့သူဖြစ်တယ်သူကသူဘလို့ဖြစ်တယ်လဲသူကသူဘယ်သူဘယ်ဝါဖြစ်တယ်ဆိုတော့တိတော့သူဖြစ်တယ်ကျွန်တော်တို့ဒါဝိလိုပဲကျွန်တော်ကိုကိုကိုမြင်ရအောင်เนาะကျွန်တော်တို့ဒီမှာတော့ဒါဝိဟာကျွန်တော်ကအပေါ်ရန်ကိုကျွန်တော်တို့အားကိုးတတ်တယ်ဟုတ်တယ်ကျွန်တော်လောကမှာအသက်ရှင်တဲ့အခါမှာကျွန်တော်ကခန္ဓာကိုယ်ရဲ့ခွန်အားတွေကိုကျွန်တော်အားကိုးတတ်တယ်เนาะဒီနေ့လူတွေကိုကြည့်ပြီးကျွန်တော်တို့ပုံစံသူတို့ရဲ့အပေါ်ပန်းအပြင်ပန်းတန်တန်တွေကိုကြည့်ပြီးကျွန်တော်တို့ဆုံးဖြတ်ကြတယ်ဒါဝိကယန်သူကိုစစ်သွားတိုက်တဲ့အခါမှာဒီနေ့ဂေါလိယက်ကိုယင်ဆိုင်တဲ့အခါမှာเนาะသူ့ကိုရှောလူကသူ့ရဲ့အဲဘာဒီပေးလဲဆိုတော့ဝုတ်စုံနေပေးတယ်ရှောလူဒီဒါဝိတ်ကိုမိမိရဲ့အဝတ်နဲ့ဝတ်စီတဲ့ပြင်သူ့ရဲ့ခေါင်းပေါ်မှာကြေးဝါခမောက်လုံးကိုတင်ယူတဲ့တန်ချက်အင်ဂျီကိုလည်းဝတ်စီဤတဲ့ဒါဝိတ်ကိုအပေါ်ရန်ဆင်တဲ့အရာတွေရှိတယ်စစ်တိုက်ဖို့အတွက်နော်လိုအပ်တဲ့အရာတွေပေါ့နော်ဒီနေ့ကျွန်တော်တို့လည်းလှုပ်တက်ပါတယ်လူငယ်တွေနော်ဂျန်စီတွေအဲကျွန်တော်တို့ဖျားချောင်းသွားဖို့ကျွန်တော်တို့အလားဆုံးပြင်ဆင်ကြတယ်နော်အဲမိန်းကလေးတွေဆိုလဲကျွန်တော်တို့မိတ်ကပ်အကောင်စားတွေကျွန်တော်တို့လိမ့်နေအပေါ်ရန်ကြည့်လို့ကောင်းအောင်လိမ့်နေဒါဝိကိုကြည့်တဲ့အခါမှာနော်ရန်သူကိုယင်ဆိုင်ဖို့အမှန်တကယ်နော်စစ်သူရဲတယောက်အနေနဲ့စစ်ဝတ်စုံကိုနော်ဝတ်ရမယ်ဝတ်ရမယ်ယင်ဆိုင်ရမယ်အပေါ်ရန်ဒါပေမဲ့ဒါဝိမို့ဒါဝိမို့ဒါဝိကို confident ရှိစေတာကအဲဝတ်စုံလို့မဟုတ်ခါလည်းကျွန်တော်တို့တွေကတော့နော်အဝတ်စားကောင်းကောင်းဝတ်ထားရင်ဘုရားကျောင်းသွားရင် confident ရှိတယ်ကျွန်တော်တို့စပင်ကေလန်းလန်းလေးညှပ်ထားရင်ကျွန်တော်တို့ဘုရားကျောင်းသွားတဲ့အခါမှာနော်အဲ confident ရှိတယ်ဒါဝိရဲ့ confident ကအဝတ်စားတွေလက်နဲ့တွေကနေမလာဘူးဖြစ်တယ်။ဒါဝိရဲ့ confident ကဘယ်ကလာတယ်လဲဆိုတော့သူ့ကိုယ်သူဖြစ်ချင်းအမှန်တည်ခြင်းနဲ့သူ့ဘက်မှာဖျားတခင်ရှိတယ်ဆိုတဲ့အရာကိုတည်ခြင်းကနေလာတယ်ဆိုတော့ကျွန်တော်တို့မြင်တွေ့ရတယ်။ဒါဝိကတင်ဒီဓာလန်ဂီတုံပါလဲငါထံတို့လာဤငါသည်တင်ချင်းပတော်ဣတရီလဘူချီတို့ဤဖျားတခင်ကောင်းကင်ဘူချီအရှင်သာဝရဖျားဤနာမတော်ပါလဲတင်ရှိရတို့လာဤလို့ပြောတယ်။အာမင်။ဒီနေ့ကျွန်တော်တို့ confident ကကျွန်တော်တို့ရဲ့လက်နဲ့တွေမဟုတ်ပါဘူး။ဒီနေ့ကျွန်တော်တို့ပိုင်ဆိုင်တဲ့ငွေကြေးတွေလည်းမဟုတ်ဘူးဒီနေ့ကျွန်တော်တို့ရဲ့အပြင်เนาะကျွန်တော်တို့ရဲ့အပြင် physical ဘက်ကြိတ်ကောင်းခြင်းမကြိတ်ကောင်းခြင်းတွေเนาะကျွန်တော်အရက်ရှည်တာတွေဘလာတောက်တာတွေရဲ့အပေါ်မှာမမူတည်ဘူးဖြစ်တယ်ဒီနေ့ကျွန်တော်တို့အတွင်းထဲမှာရှိနေတဲ့ဘုရားသခင်အားဖြင့်ကျွန်တော်တို့ရဲ့ confident တည်နေတယ်ဆိုတာကိုကျွန်တော်ပြောပြခြင်းနဲ့အရောက်ချင်းစီတိုင်းရဲ့နှလုံးသားထဲမှာလည်းဘုရားသခင်ရှိနေဖို့ကျွန်တော်ပြောပြခြင်းနဲ့ဖိလိပ္ပိเนาะဩဝါဒစာခန်းကြီး၄အငယ်73မှာလည်းဘလို့ရတာကြောင့်ငါ့ကိုခွန်အားနဲ့ပြည့်စုံစေတော်မူသောခရစ်တော်အားဖြင့်ခတ်သိမ်းတော်မူကိုငါတို့သက်ဆွနိုင်တယ်ငါသက်ဆွနိုင်ရည်တဲ့ဒီနေ့ကျွန်တော်တို့သက်ဆွနိုင်တာကျွန်တော်တို့လုံနိုင်တာဟာဒီနေ့ကျွန်တော်တို့ရဲ့ခွန်အားတွေကြောင့်ကျွန်တော်တို့ရဲ့အစွမ်းအစတွေကျွန်တော်တို့ရဲ့ပညာတွေကျွန်တော်တို့ရဲ့ငွေကြေးတွေကြောင့်မဟုတ်ဘဲနဲ့ခရစ်တော်အားဖြင့်ပဲဖြစ်တယ်ဒီနေ့ကျွန်တော်တို့ဉာဏ်စည်းတွေကောင်းအောင်သိရမယ်ကျွန်တော်တို့မျိုးဆက်ဟာဖယားကျွန်တော်တို့ကိုဖန်ဆင်းထားတယ်ဒီနေ့ဘုရားခင်ကျွန်တော်တို့ကိုရွေးနုတ်ထားတဲ့မျိုးဆက်ဖြစ်တယ်ဆိုတာကိုကောင်းကောင်းသိပြီးတော့ဖျားမြင်စေခြင်းတဲ့အတိုင်းကျွန်တော်တို့ကိုကျွန်တော်တို့အမှန်မြင်ရအောင်လို့ကျွန်တော်ခွန်အားပေးခြင်းတယ်အာမင်ဒီနေ့မှန်ကန်စွာမြင်နိုင်ဖို့ရတဲ့ကျွန်တော်တို့ကြည်နေတဲ့အရာတွေမှန်ကန်ဖို့လဲကျွန်တော်ပြောပြခြင်းတယ်ကျွန်တော်တို့ဖျားကိုကြည်ရအောင်
နှုတ်ကပတ်တော်ကိုနေ့ရက်တိုင်းမှာကြီးရအောင်နှုတ်ကပတ်တော်ဟာကျွန်တော်တို့ရဲ့နော်ကျွန်တော်တို့ကိုဖန်ဆင်းထားတဲ့ဖရာသခင်ရဲ့ manual book ဖြစ်တယ်ဒီနေ့ကျွန်တော်တို့ဘယ်လိုအသက်ရှင်ရမလဲကျွန်တော်တို့ဟာဘယ်သူဖြစ်တယ်ကျွန်တော်တို့ဘာတွေလုပ်နိုင်တယ်လဲဆိုတာကိုဒီ manual book ထဲမှာကျွန်တော်တို့ကိုဖော်ပြထားပါတယ်ကျွန်တော်ဒီရောက်တေချာကြည့်မယ်ဆိုရင်ကျွန်တော်တို့ရဲ့တက်ဆွမ်းခြင်းတွေကျွန်တော်တို့ရဲ့လုံနိုင်ခြင်းတွေကျွန်တော်တို့ရဲ့ဖြစ်ခြင်းအမှန်တွေကိုမြင်လာမယ်ဆိုတော့ကိုကျွန်တော်ခွန်အားပေးခြင်းနဲ့ကျွန်တော်တို့ကို rise up လုပ်ခြင်းနဲ့ဘုရားသခင်ကကျွန်တော်တို့ Gen Z မျိုးဆက်ကိုခွန်အားကြီးတဲ့စစ်သူရဲတွေအဖြစ်နဲ့နောက်ဆုံးတော့ကာလမှာပြန်လည်ပြီးတော့နိုးထစေခြင်းနဲ့ဆိုတော့ကိုကျွန်တော်ပြောပြခြင်းနဲ့ Amen Hallelujah ကျွန်တော်နောက်ဆုံးအနေနဲ့ကျွန်တော်အဖြစ်ပြက်လေးတစ်ခုเนาะပုံပြင်လေးတစ်ခုကိုကျွန်တော်ပြောပြရင်းနဲ့ကျွန်တော်ညီကုန်ချုပ်ခြင်းနဲ့တခါတော့ကချက်မကြီးဒါကောင်ဥတွေကိုဝတ်တဲ့အထဲမှာဘာဥပါလာတယ်လဲဆိုတော့ရွှေလင်းယုံရဲ့ဥကျမဝတ်တဲ့အထဲမှာပါလာတယ်ဒါနဲ့ပဲအချိန်တန်တော့เนาะဒီကျက်ဥတွေအားလုံးပေါက်ပွားလာတဲ့အခါမှာဒီရွှေလင်းယုံဥလေးကလည်းပေါက်လာတယ်အကောင်ပေါက်လာတယ်ဒါနဲ့ရွှေလင်းယုံကရွှေလင်းယုံတကောင်ကအဲ့ဒီကျက်မိသားစုရဲ့အလယ်မှာကြီးပြင်းလာခဲ့တယ်တဲ့သူလည်းကျက်တွေလို့နေတာပေါ့เนาะရွှေလင်းယုံဖြစ်ပေမဲ့ကျက်မိသားစုမှာကျက်တွေနဲ့အတူတူပေါက်ပွားလာတော့ကျက်ကလေးတွေလိုနေတယ်ကျက်ကလေးတွေလိုစားတယ်ကျက်ကလေးတွေလိုអော်တယ်ဗောထူခြားတာတော့သူ့ရဲ့အတန်ကတော့ကျက်တင်နေတော့ဘယ်လို့မှမတူနိုင်ဘူးလေเนาะသူ့ရဲ့အပေါ်ရန်တံတန်တွေကလည်းကျက်တင်နေမတူနိုင်ဘူးเนาะအတောင်တွေပို့ကြီးလာမယ်အချိန်တန်တဲ့အခါမှာပို့ပြီးတော့အတန်တွေကလည်းပို့ပြီးထူခြားတဲ့အတန်တွေရှိလိမ့်မယ်ဒါပေမဲ့သူ့ကိုသူမြင်တဲ့အမြင်ကဘယ်လိုလဲဆိုတော့သူကျက်ဖြစ်တယ်သူဟာသူကျက်လို့ပဲသူခံယူတယ်ကျက်တယ်လို့ပဲသူမြေပေါ်မှာပဲသွားတယ်ကောင်းကင်ကိုမပြောင်းမဲနဲ့ဒီလိုပဲကြီးသွားလာတယ်ဒါပေမဲ့တနေ့မှာသူကောင်းကင်ကိုကြည့်တဲ့အခါမှာရွှေလင်းယုံညက်ပြန်တဲ့အရာကိုသူတွေ့ခဲ့တယ်ရွှေလင်းယုံကိုသူတွေ့ခဲ့တယ်ရွှေလင်းယုံကိုကြည့်ပြီးမှရွှေလင်းယုံအော်တဲ့အတန်တွေကိုသူကြားခဲ့တယ်ဒါနဲ့သူ့ကိုသူပြန်ကြည့်တဲ့အခါမှာဟာငါကအချားချက်တွေရဲ့မတူဘူးဆိုတာသူ့ကိုသူပြန်ပြီးမြင်လာတယ်ငါသူများတွေလို့မဟုတ်ဘူးဆိုတာသူ့ကိုသူပြန်ပြီးမြင်လာပြီးမှသူစပြီးတော့သူ့ရဲ့အတောင်တွေကိုခတ်ကြည့်တယ်သူ့ရဲ့အတန်ဟာရွှေလင်းယုံအတန်လို့ဖြစ်နေတယ်ဒါနဲ့ तू တောင်ပန်နေခတ်ကြည့်တဲ့အခါမှာတပြည့်ပြည့်နဲ့ तू ဟာပြန်နိုင်တယ်ပြန်ရင်ပြန်ရင်ကနေ तू စပြီးပြန်တဲ့အခါမှာအမြင့်ဆုံးကောင်းကင်ကိုပြန်ဝဲသွားနိုင်တယ်ကျွန်တော်ဒီပုံပြင်လေးကိုဘာခွန်အားယူလို့ရလဲဆိုရင်ဒီနေ့ကျွန်တော်တို့လောကမှာကျွန်တော်ဉာဏ်စည်းလူငယ်တွေကျွန်တော်တို့လောကသားတွေလိုပဲအသက်ရှင်တယ်သူတို့လှုပ်တယ်လို့ကျွန်တော်တို့လှုပ်တယ်သူတို့ပြောတယ်လို့ကျွန်တော်တို့ပြောတယ်သူတို့စားတယ်လို့ပဲကျွန်တော်တို့စားတယ်ဒီနေ့သူတို့တွေးတယ်လို့ကျွန်တော်တို့တွေးတယ်ကျွန်တော်ပြောပြခြင်းတယ်ကျွန်တော်တို့ပတ်ဝန်းကျင်မှာရှိနေတဲ့လူတွေလိုပဲကျွန်တော်တို့ကအသက်ရှင်ဖို့အတွက်ဘုရားခင်ကအလိုရှိတာမဟုတ်ပါဘူးဒီနေ့ဘုရားခင်ကကျွန်တော်တို့ကိုရွှေလင်းယုံလို့အမြင့်ဆုံးမှာပြန်စေခြင်းနဲ့ဘုရားဖြစ်တယ်ကျွန်တော်တို့ကိုမြေကြီးမှာရက်ကန်နဲ့နော်အသက်ရှင်သွားလာစေခြင်းနဲ့ဘုရားမဟုတ်ပါဘူးဒီနေ့ဘုရားခင်ကကျွန်တော်တို့ကိုအမြင့်ဆုံးမှာပြန်စေခြင်းနဲ့ဒါမဲ့ကျွန်တော်တို့သိရမှာကကျွန်တော်တို့ရဲ့ဖြစ်ခြင်းအမှန်ကိုသိမြင်လာဖို့လိုတယ်ကျွန်တော်တို့ကြည့်နေတာကဘေးပတ်ဝန်းကျင်မှာရှိနေတဲ့ကျက်တွေကိုကြည့်ရမှာမဟုတ်ပါဘူးကျွန်တော်တို့ကြည့်ရမှာကအမြင့်ဆုံးမှာပြန်နေတဲ့ရွှေလင်းယုံကိုကြည့်ရမှာဖြစ်တယ်ကျွန်တော်တို့ကြည့်ရမှာကယေရှုခရစ်တော်ကိုကြည့်ရမှာဖြစ်တယ်ဒီနေ့ယေရှုခရစ်တော်လှုပ်တဲ့အတိုင်းပဲကျွန်တော်တို့ဟာလှုပ်ဖို့ရတဲ့လိုအပ်တဲ့သူတွေဖြစ်တယ်ဒါကြောင့်ကျွန်တော်ခွန်အားပေးခြင်းနဲ့ဂျန်စီတွေအားလုံးဒီနေ့ကျွန်တော်တို့ဘေးပတ်ဝန်းကျင်မှာကြည့်နေတဲ့အရာတွေအားလုံးကိုကျွန်တော်ရက်လိုက်ရအောင်ကျွန်တော်တို့အမြင့်ဆုံးသောဘုရားခင်ကိုကျွန်တော်ကြည့်ရအောင်ဒီနေ့ခရစ်တော်ယေရှုခရစ်တော်လှုပ်ခဲ့တဲ့အရာတွေကိုကျွန်တော်တို့ကြည်အောင်အဲ့ဒီအတိုင်းကျွန်တော်တို့ပြန်ပြီးလှုပ်ရအောင်ကျွန်တော်တို့နမိတ်လက္ခဏာတွေနဲ့ပြန်ပြီးအသက်ရှင်ရအောင်ကျွန်တော်တို့လောကသားတွေလှုပ်တယ်လို့တဘာဝအရာတွေကိုပဲမလှုပ်တော့ဘဲနဲ့ကျွန်တော်တို့တဘာဝလွန်တဲ့အရာတွေကိုလှုပ်ရင်းနဲ့အသက်ရှင်ရအောင်လို့ကျွန်တော်ပြောပြချင်တယ်အယောက်ချင်းစီတိုင်းကိုဘုရားခင်ကောင်းချီးပေးပါစေကျွန်တော်အခုချိန်မှာခနာလောက်အသက်တာတွေကိုအတူတူကဆက်ကပ်ရအောင်ကျွန်တော်ဆုတောင်းခြင်းနဲ့ကျွန်တော်ရဲ့အသက်တာထဲမှာဒီနေ့ပတ်ဝန်းကျင်မှာကြည်တဲ့အရာတွေကိုကျွန်တော်တို့ဖြတ်တောက်ရအောင်ဒီနေ့ကျွန်တော်တို့အမှန်ကန်စွာကြည်တတ်ဖို့ကျွန်တော်တို့နှလုံးသားတွေကိုပြန်ပြီးတော့ပြင်ဆင်ရအောင်။အာမင်။ကျွန်တော်တို့အတူတူကခရစ်တော်ကိုကျွန်တော်တို့ကြည်မြင်ရအောင်။ဒီနေ့ကျွန်တော်တို့အမှန်ကန်စွာကြည်ပြီးတော့ကျွန်တော်တို့ကိုကျွန်တော်တို့လည်းဘုရားခင်ကျွန်တော်တို့ကိုဘလို့မြင်စေခြင်းတလဲဆိုတဲ့အမြင်တွေပြန်ပြီးရလာဖို့ဘုရားခင်စီမှာကျွန်တော်တို့ဆက်ကပ်ရအောင်။အာမင်။ဒီနေ့ဘုရားခင်မြင်စေခြင်းတဲ့အတိုင်းပဲကိုယ့်ကိုယ်ကိုမြင်တဲ့သူတွေဖြစ်ပြီးတော့အနာဂတ်မှာအမြင့်ဆုံးကိုပြန်နိုင်တဲ့ရွှေလင်းယုံတွေဖြစ်ရအောင်လို့ကျွန်တော်ပြောချင်တယ်ကျွန်တော်အသက်တာတွေသူတို့ကခဏလောက်စက္ကန့်အနှံ့ရအောင်ဘုရားသခင်မြင်စေခြင်းနဲ့အမြင်နဲ့ကျွန်တော်တို့အသက်တာတွေမှာမြင်ပြီးတော့အသက်ရှင်ရအောင်လို့ကျွန်တော်ပြောချင်တယ်ရှိတဲ့နေရာမှာမျက်စိကိုမိတ်ပါ
ပြီးတော့ကျွန်တော်တို့အတူတူကနှလုံးသားကိုသွန်လောင်းပြီးတော့ဖျားရှိမှာကျွန်တော်ဆုတောင်းရအောင်ဟာလေလုယာဟာလေလုယာရာခာဘာဘာဘာရှန်တာရာဘာဘာစီရေဘာဘာရှန်တာရာဘာဘာဟာလေလုယာဖျားခင်ကိုတော့ကိုကျွန်တော်ယေရှုတင်တယ်ကိုတော့ကိုတော့ရဲ့ကောင်းမြတ်ခြင်းနေနဲ့ကိုတော့ရဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့ခံယူရလို့ယေရှုတင်တယ်ဒီနေ့မှာကိုတော့ကျွန်တော်တို့ကိုမြင်စေခြင်းနဲ့အမြင်နဲ့ကျွန်တော်တို့ရဲ့ဖြစ်ခြင်းအမှန်ကိုသိတော့မျိုးဆက်ကျွန်တော်တို့ကိုဖြစ်စေပါကိုတော့ကျွန်တော်တို့တွေလောကကလူတွေမြင်တဲ့အတိုင်းလောကကလူတွေကျွန်တော်တို့ကိုပြောတဲ့အတိုင်းပဲအသက်ရှင်တဲ့သူတွေမဟုတ်ပဲနဲ့ဒီနေ့ဖခင်ကျွန်တော်တို့ကိုမြင်စေခြင်းတဲ့အတိုင်းအမှန်မြင်တော့သူတွေဖြစ်စေပါအနာဂတ်မှာကျွန်တော်တို့အမှန်ကန်စွာမြင်ပြီးတော့ကျွန်တော်တို့ရဲ့အသက်တာထဲမှာအမှန်ကန်စွာရွေးချယ်မှုတွေပြုနိုင်တော့သူတွေဖြစ်စေပါကိုတော့ကျွန်တော်တို့ကိုကျွန်တော်တို့တိမ်ငယ်ခြင်းအမြင်တွေကျွန်တော်တို့အားငယ်တဲ့အမြင်တွေဒီနေ့ဖြတ်တော့ပါတယ်ကိုတော့ဒီနေ့ပဝင်ကျင်ကကျွန်တော်တို့ကိုကဲရတဲ့အရာတွေဒီနေ့ကျွန်တော်တို့ကိုပြောဆိုတဲ့အရာမင်းတို့မဖြစ်နိုင်ဘူးမင်းတို့မတတ်နိုင်ဘူးဆိုတဲ့အရာတွေအားလုံးယေရှုနာမနဲ့ကျွန်တော်ဖယ်ရှားတယ်ဒီနေ့ကစပြီးကျွန်တော်တို့ကိုယ့်ရဲ့ဖြစ်ခြင်းအမှန်ကိုသိပြီးတော့ဘုရားသခင်ရဲ့အလိုတော်နဲ့အညီအသက်ရှင်တဲ့သူတွေဖြစ်ဖို့ကျွန်တော်ဆုတောင်းတယ်ကျွန်တော်တို့ရဲ့အသက်တာကျွန်တော်ဂျန်စီတွေရဲ့အသက်တာအားလုံးကိုကျွန်တော်စက္ကပ်အနံဆုတောင်းတဲ့အခါမှာယေရှုဘုရားရဲ့နာမကိုမြည်ပြီးတော့ကျွန်တော်ဆုတောင်းကြပါတယ်အဖာအာမင်ဟာလေလုယာအရောက်ချင်းစီတိုင်းကိုဘုရားခင်သူကောင်းချီးပေးပါစေ